Hi, Lane Easy Gedama, Josuare, D video ma. Do ye a breather do? A pee a pie, no sadware. A soda remo ye, the chinly de bogo, Judoria lobema, pibare. The chinly and a megaro, change pibare. Piganari, Walnashenri, Lolue bugu di caluya, piada bitabare. Did the chinly go, a man again did a chinese so ye? Genoa video lego, a sarso, cheese jamare. အစားဆုံးကြည့်ပြီးသွားလို့နှစ်သက်တယ်ဆိုရင် Eddie the chain of Lego, GB line out home, so in, Bobido, the Bob Balime. Coago, get our legion at a car, my leve, did the chain of Lego, GB legion at a car, Bobido, Tia Balime. Coago, DBO, so genet to the Adolebe, the chain sada boma, get a golly within Hare Savia Gole, season beat Habare. Now so, the debajan Nagaro, go legion at the chingo, Jodin Biro, Nai Wao, not on Tabu Be, Pibare. Did the chema, Gabo go below, a tombium less or double, Pobiabame? Did the chinle ye, original kia diva? Tavi met an oruga, Bobido, Legudo, see possession at Dima Pibare, Arajan Gabo go, get a fray ye, the quet naque. Ne equama, tatama pibare, being, see possession at Dima Pibare. Did the chema, Major got tongu, minor got nakube, Bawen mare. Major got tongu ga C F B G minor got naku ga D minor E A minor Eri ko liri pawen mare Di ta chin ma fam le di ya me rhythm le di ya me Vam nga pa le lu yin shin pya me no Vam so ra a mhen naw power chord ri ba be chano di rock ta chin ni ma a mya song cha de poun san ni ba no eh da myu ri a di do chano ro di ta chin ma pa win ne chord le ri ko Vam blo di ya me le so ra ko a yin pyo pya me di ta chin ma ga le intro ye naw ta ka first prathama verse ye Now, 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 C. Now, rhythm D mesoin. Low D lo yara no? Fam D mesoin, jano roga. Ngaju. No? Ten ne to. Tongue ye ngaju go len yune pime. No? Tongue ye ngaju. P. Ngague ye. Leju. Oh, let then a pime. No? Ngague ye. Ngague ye. Leju. ตรงกว่าเยงาจูดิมาดาမျိုးလေးเนาะตัวမျိုးလေးผิดทําไอ้2ช้อเนี่ยกูเป็นดีดันดีมั้ยถ้าเฉยกันแฟมดีได้ปုံစံป่ะเนาะปีมาญาเบ็ดละกะบลูดีอ่ะเลยเปาะป่ะมั้ยเรดันดีมั้ยส่วนซีพาวเวอร์ก็ดีมั้ยส่วนซีหน้าช้อเนี่ยเป็นดีอ่ะงาจูเยดีจูเยแล้วต่อคา F อ่าเรดันดีเนี่ยกอดปုံစံ F ကိုแฟมดีมั้ยเนาะพาวเวอร์กอดดีมั้ยဆိုရင်တိအကွက်မှာ6ဂျိုးကိုလက်ညှိုးနေဖြစ်မယ်3အကွက်မှာ5ဂျိုးကိုလက်တန်းနေဖြစ်မယ်ခုနကပုံစံပဲเนาะအဲ့ဒါဆိုရင်အဲ့2ဂျိုးတိရမယ်ဒါဆိုရင်แฟมดีတာပါဝါကော့ပေါ့เนาะ F ကိုแฟมดีရင်ဒီလိုပုံစံดีမယ်
ဟုတ်တခါကြီးကြီးလဲပဲအခုကန်ထားတဲ့ပုံစံကိုတကွက်နှစ်ကွက်ရွှေ့လိုက်ဒါကိုကြီးနော်စီအက်ဂျီဒါဗမ်ဒီတဲ့ပုံစံလေးရော့ခ်တစ်ချင်းနေမှာသုံးတယ်နောက်တခါမိုင်နာကော့ဒ်မိုင်နာကော့ဒ်ဒီမိုင်နာဒီမိုင်နာကိုကြတော့ပါဝါကော့ကန်ဘယ်လိုကန်မလဲဆိုတော့ခုနကစီကန်ထားတဲ့ဟာကိုတကွက်နှစ်ကွက်ရွှေ့လိုက်ဒါဒီမိုင်နာနော်ဒီမိုင်နာလဲဒီပုံစံပဲဒီမေဂျာလဲဒီပုံစံပဲဒီလိုရ
ဒါအေမန်နာက present ဒီတဲ့ god ပုံစံလေးသူ့ power god တီးမယ်ဆိုရင်ဒီ၅ချိုး၅ချိုးကိုလုံးဝလွှတ်ချိုးတီးမယ်ပြီးရင်အဲ့၅ချိုးရဲ့အောက်မှာနှစ်အကွက်မှာလက်ညှိုးလေးနဲ့ဖိလိုက်မယ်၄ချိုးနှစ်ချိုးလုံးတီးကြည့်မယ်အဲ့ဒါအေမန်နာဒါက real god ပုံစံဒါက power god ပုံစံနှစ်ချိုးလုံးတီးရမှာဖြစ်တယ်၅ချိုးရဲ့၄ချိုး okay ဒါဆိုရင်ဒီကော့လေးတွေကိုပါဝါကော့ဘယ်လိုတီးရမလဲဆိုတာကိုဘယ်လိုဘယ်ဘက်ကဘယ်လိုကင်ရမလဲဆိုတာကိုသိသွားပြီเนาะဒီမှာ C ဒီမှာ F ဒီမှာ G ဒီမှာ D minor ဒီမှာ A minor Okay ညာဘက်ကဘယ်လိုတီးရမလဲပြောပြမယ်ဥပမာကျွန်တော်တို့ C ပါဝါကော့ကင်လိုက်မယ်ပြီးရင်အဲ့နှစ်ချိုးလုံးတီးရမယ်ဒါဒီတိုင်းတီးထားတဲ့ပုံစံဒါပေမဲ့ကျွန်တော်တို့ကမြူလောက်ရမယ်ဒီအသံကိုဒီလိုမျိုးဖြစ်အောင်เนาะမြူလောက်ရမယ်ဘယ်လိုမြူလောက်မလဲကျွန်တော်တို့လက်ရဲ့ဒီနေရာလေးနဲ့เนาะဒီလက်ဖွားလေးရဲ့ထောင်လေးနဲ့ဒီဂီတာရဲ့ဒီအဖြူတန်းလေးတွေ့မယ်ထင်တယ်ဘရိတ်ခုံပေါ်ကအဖြူတန်းလေးအဲ့ဒီအပေါ်ကိုဖိလိုက်လက်လေးတင်ထားလိုက်တင်ထားလိုက်ရင်ခုနကကျွန်တော်တီးပြတဲ့အသံထွက်တယ်အဲ့ကောင်တင်ထားဘူးဆိုရင်ဒီလိုအလွတ်တန်ထွက်တယ်အရှိတိုးမယ်ဆိုရင်လည်းအသံမထွက်တော့ဘူးနောက်ဆုတ်ကြည့်လိုက်ဖြည်းဖြည်းချင်းဒီရင်နောက်ဆုတ်ကြည့်လိုက်ဟောအဲ့ဒီအတန်းပေါ်ကိုလက်လေးယောက်လက်ယောက်သွားကောနော်လိုချင်တဲ့ van ပုံစံဖြစ်သွားအောင်ဒီသချင်းမှာလည်းအဲ့လိုတီးထားတာဗျเนาะဒါဆိုရင် C F G D minor A minor เนาะဒါအဲ့ဒီမှာညာဘက်ကဘာတီးထားလဲဆိုတော့ down stroke တွေပဲတီးထားတယ်။မှ intro နှစ်ပါးတီးပြမယ်။1 2 3 4 1 2 3 4 1 2 3 4နော် 1 မှာနှစ်ချက် 2 မှာနှစ်ချက် 3 မှာနှစ်ချက် 4 မှာနှစ်ချက်လေးလေးလေးတီးပြမယ်။1 2 3 4 1 2 3 4တဘာမှာ down stroke လေး၈ချက်တီးထားတယ်เนาะအဲ့ဒါကိုဒီပြင်ကော့တွေလည်းအဲ့လိုလိုက်တီးရမှာဖြစ်ပါတယ်ဒါကတော့ဒီ vamp တီးတဲ့အခြေခံပုံစံလေးနဲ့သူ့သချင်းထဲမှာတီးထားတဲ့ပုံစံလေးကိုကျွန်တော်ကတီးပြတာပါဒါကိုကျင်မိသားသူတွေဆိုရင်တော့ကျွန်တော်အခုပြတဲ့ပုံစံတိုင်းတီးလို့ရပါတယ်အခုထပ်ပြမဲ့ပုံစံအလွယ်နည်းအလွယ်နည်းတီးမှာဘယ်လိုတီးမလဲဆိုတော့ခုနကကျွန်တော်တို့ပြတဲ့ rhythm တီးတဲ့ chord ပုံစံလေးတွေနဲ့ပဲတီးမှာနော် C A minor D minor F G အဲ့ဒါလေးတွေနဲ့ပဲကျွန်တော်တို့တီးမယ်သူလည်းအဲ့လိုပဲစီကန်လိုက်ပါခုနကညာဘက်လက်ကိုတင်လိုက်ပါဒီအဖြူတန်းလေးပုံမှာတင်လိုက်ပါ break home ကအဖြူတန်းလေးတင်လိုက်မယ်ပြီးရင်ခုနကလိုမျိုး၅ချိုးရယ်၄ချိုးရယ်၂ချိုးတည်းပဲတီးအဲ့ဒါမျိုးလေးတွေတီးပြီးတော့ဆိုလို့ရတယ်ဒါမျိုးလေးတွေတီးလို့ရတယ်ကြက်တဲ့နည်းနဲ့ဒီပေါ့နော်သူတကယ်တီးထားတာဒီပုံစံတီးထားတာဒါကကျွန်တော်အလွယ်နည်းသင်ပေးတာဒါဒုတိယအလွယ်နည်း beginner အတွက်ပေါ့နော်အေမန်နာဆိုလဲအေမန်နာလေးကိုကင်လိုက်ပြီးရင်၅ချိုးနဲ့၄ချိုးလေးပဲတီးလိုက်အဲ F ဆိုရင်လည်းပဲ F ကင်လိုက်အပေါ်၂ချိုး၆ချိုးနဲ့၅ချိုးပဲတီးလိုက် G ဆိုရင်လည်း၆ချိုးနဲ့၅ချိုးလေးနဲ့ပဲတီးလိုက်ဒီမန်နာဆိုရင်ဒီမန်နာကင်လိုက်ပြီးရင်ဘာတီးရမလဲဆိုတော့၄ချိုးကနေစတီးလိုက်၄ချိုးရဲ့၃ချိုးရဲ့ဒါဆိုရင်အခုတီးရမယ်
fan bosen yara wo no eh ara le go jano techa pyan di pya me da alwe ni parama tu bonsan le go pya pi twa bi aku alwe ni pya da ba si kan lai me belo di ya mle so lo shit che 1 2 3 4 5 6 7 8 ara da ba เนาะ intro ดีแต่ปုံสันนี้ intro 2บ้าจนเปลี่ยนดีไปมั้ย1 2 3 4 1 2 3 4 1 2 3 4ตะบ้ามาตัว8ฉะดีทาเลย1มา2ฉะ2มา2ฉะ3มา2ฉะ4มา2ฉะไอ้2ฉะ2ฉะอกုံลงว่า down stroke ดีอยู่เว้ยเบโอดีอ่ะมาเลยอะกูโกไก่ท่าราซีဆိုရင်5โจเนี่ย4โจเว้ยดีอ่ะมั้ยပြီးတော့ညာဘက်နဲ့မြူးလုပ်မယ်ဒီတန်းလေးပေါ်မှာတင်းပြီးမြူးလုပ်မယ်နှစ်နော်မြူးလုပ်ပြီးတော့တီးရမှာဖြစ်ပါတယ်ဘူစီတီးပြမယ်စီတစ်ပါးအရင်တီးပြမယ်နော် 1 2 3 4 1 2 3 4ပြီးရင် F တီးပြမယ် 1 2 3 4 1 2 3 4နောက်မေဂျာကော့ဒ်ကူ G G ကိုလည်းတီးပြမယ်ဒီမှာကန်လိုက်ပါ G ကိုလည်းဒီလိုကန်လဲရတယ်เนาะဒီလိုကန်လိုက်မယ်ကန်ပြီးတော့1 2 3 4 1 2 3 4 Okay နောက် D minor ရဲ့ A minor ရဲ့ D minor ကန်လိုက်ပါ4ချိုး D minor ဆိုရင်4ချိုးနဲ့3ချိုးနဲ့เนาะ D ရဲ့2ချိုးတည်းတီးလိုက်ပါ1 2 3 4 1 2 3 4A minor A minor ဆိုရင်5ချိုးနဲ့4ချိုးနဲ့1 2 3 4 1 2 3 4အဲ့တော့အခုကျွန်တော်ပြသွားတာလေးကိုကြိုက်တဲ့ပုံစံကိုအရင်လေ့ကျင့်လိုက်အလွယ်နည်းပဲဖြစ်ဖြစ်ခုနကသူ့ပုံစံလေးပဲဖြစ်ဖြစ်အရင်လေ့ကျင့်ပါလေ့ကျင့်ပြီးသွားပြီဆိုတော့မှအဲဒီသချင်းကိုဆက်ပြီးတော့ရှင်းပြမယ်เนาะအခုဒီတစ်ချင်းမှာတီးရမယ့် rhythm pattern လေးကိုကျွန်တော်တီးပြပါမယ်။အရင်ဆုံး1 2 3 4 ရွတ်ပြီးတီးပြမယ်။၄ပါးတီးပြမယ်။1 2 3 4 1 2 3 4 1 2 3 4 1 2 3 4 1 2 3 4အခုတစ်ခါ1 2 3 4ရွတ်ပြီးတော့နှေးနှေးလေးတီးပြမယ်။1 2 3 4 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 Okay ဒီတစ်ခါသူရစတုတ်တွေရတော့ app မပါဘူး down နေကြီးပဲเนาะအဲ့ဒီ down နေကြီးပဲရွတ်ပြီးတီးပြမယ် 1 2 3 4 down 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 okay နှင်းနှေးလေးကိုတပားတည်းတီးပြမယ် 1 2 3 4 down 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 မေးဆွေတို့မြင်ရမှာပါ down stroke တွေကြီးပဲဒါပေမဲ့အဲ့ down stroke တွေဘယ်လိုတီးတယ်ဆိုတာအသေးစိတ်ထပ်ရှင်းပြမယ်ဦးကျွန်တော်တို့က1 2 3 4ရီပီတီးတယ်1မှာ down stroke နှစ်ခု2မှာ down stroke နှစ်ခု3မှာ down stroke နှစ်ခု4မှာ down stroke နှစ်ခုပြန်တီးပြမယ် 1 2 3 4เนาะ1 2 3 4တပားမှာ down stroke တွေရည်တီးသွားတာကိုမြင်ရမှာဖြစ်ပါတယ်โอเคအဲ့ဒီ down stroke လေးတွေဘယ်လိုတီးရမလဲဆိုတော့ထပ်ရှင်းပြမယ်သူက down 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 เนาะအဲ့ဒီ down down ကအတွက်လေးရွဲထားလိုက်ပထမ down ပထမ down down6ချိုးကနေ4ချိုးကိုဦးစားပေးပြီးတီးတဲ့ down down stroke နှစ်ခု
ပြီးရင်ဒုတိယအတွဲဒေါင်းဒေါင်းဒုတိယအတွဲဒေါင်းဒေါင်းမှာကြတော့အရင်တီးတဲ့ဒေါင်းကလေးကျိုးကနေတကျိုးကိုဦးစားပေးတဲ့ဒေါင်းပြီးမှတီးတဲ့ဒေါင်းကခြောက်ကျိုးကနေလေးကျိုးကိုဦးစားပေးတဲ့ဒေါင်းဒါမျိုးလေးအဲ့တော့ပထမအတွဲနဲ့ဒုတိယအတွဲကိုပေါင်းပြီးတီးလိုက်မယ်ဆိုရင် တတိယအတွဲတတိယအတွဲလည်းဒေါင်းစတုန်းနှစ်ခုပါပဲဒေါင်းဒေါင်းအဲ့ဒီဒေါင်းစတုန်းနှစ်ခုလုံးသည်6ကျိုးကနေ4ကျိုးအထိကိုဦးစားပေးပြီးတီးရတဲ့ဒေါင်းစတုန်းနှစ်ခုဖြစ်ပါတယ်အဲ့ဒီတော့ပထမအတွဲဒုတိယအတွဲတတိယအတွဲကိုပေါင်းပြီးတီးမယ်ဆိုရင်နော်ဒေါင်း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 နောက်တစ်ခါ စရုပ်ဓာတ်အတွဲစရုပ်ဓာတ်အတွဲသည်ဒုတိယအတွဲအတူပါတယ်အရင်တရားမဲ့ဒေါင်းစတုပ်သည်၄ကျိုးကနေ၄ကျိုးကိုဦးစားပေးပြီးတရားတဲ့ဒေါင်းစတုပ်ဖြစ်တယ်ပြီးမှတရားတဲ့ဒေါင်းစတုပ်သည်၆ကျိုးကနေ၄ကျိုးကိုတရားတဲ့ဒေါင်းစတုပ်ဖြစ်တယ်အဲ့တော့အားလုံးပေါင်းတီးမယ်ဆိုရင်နော် 1 2 3 4 ဒါကဒီသချင်းလေးမှာတီးရမယ်ပက်တန်ပဲဖြစ်ပါတယ်တေချာလေးခြင်းကိုလိုပါတယ်အခုမိတ်ဆွေတို့မြင်နေရတဲ့ဘားလေးကိုတီးပြပါမယ်အရင်သချင်းလေးမှာလည်းအဲ့ဒီပုံစံလေးပါပါတယ်အဲ့ဒီဘားမှာ C C ရဲ့ဘေးမှာ3ညာလေးအောက်ကမြင်းထားထားတယ်ပြီးတော့နောက်မှာလည်း3ညာ 0 လေးနော်အဲ့ဒါလေးတွေက break the ball ပါအဲ့ဒီဟာလေးကိုဘယ်လိုတီးရမလဲဆိုတော့သူကတီးတီးပြီးချင်းရက်ချလိုက်မယ်ပြီးရင်နောက်ကိုလည်းဆက်မတီးဘူးအဲ့ဒီသဘောပဲနော်အဲ့တော့အခုမြင်နေရတဲ့ C ဘားလေးကိုကျွန်တော်တီးပြမယ် 1 2 3 4 1 2 3 4 တီးပြီးတာနဲ့အတန်တတ်ထားတယ် 4 ထိနော်ဖြည်းဖြည်းလေးပြန်တီးပြမယ် 1 2 3 4 1 2 3 4 နောက်တစ်ခါကြီးလဲပဲအဲ့ဒီအတိုင်းပဲဒီဖို့လိုအပ်ပါတယ်နောက်တစ်ခုအခုမြင်နေရတဲ့ဘားလေး C ပြီးသွားရင်ဂျာထဲမှာအတုံးလေးခံထားတယ်နောက်တစ်ခါ C ကိုဘေးမှာ 0 လေးကပ်ပြီးတော့အောက်ကမြင်းထားထားတယ်အနောက်မှာလည်းပဲ 0 လေးအဲ့ဒီအဓိပ္ပာယ်က 1 ရယ် 2 ရယ် အရှေ့က C ကိုတီးထားမယ် 3 မှာ C ကိုတီးပြီးတဲ့ပြက်ခနဲ့ရက်ချလိုက်မယ်နော်အဲ့ဒါလေးကိုကျွန်တော်တီးပြမယ် 1 2 3 4 1 2 3 4 3 မှာတီးလက်တီးပြီးတော့ရက်ချလိုက်ဖြည်းဖြည်းလေးတီးပြမယ် 1 2 3 4 1 2 3 4 เนาะအဲ့ဒါလေးပါပဲလွယ်ပါတယ်နားနဲ့ပို့ပြီးတော့အလုပ်လုပ်စေချင်ပါတယ်အခုလောက်ဆိုရင်အားလုံးနားလည်မယ်ထင်ပါတယ် တချင်းလေးကိုမလေးချင်းခင်အရင်ဆုံးနားရီဝါအောင်နားထောင်ပါပြီးရင်ဘယ်ဘက်လက်ကော့ရီဘလိုကင်လေးလေ့လာပါပြီးရင်ညာဘက်လက်ဘလိုတီးလဲတေချာကြည့်ပြီးတော့ like ကျင်ပါနောက်ဆုံးကြမှာတချင်းအဆအဆုံးတီးပါကျွန်တော်ဗီဒီယိုလေးကိုအဆအဆုံးကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်လဲပဲဂီတာနဲ့ပတ်သက်တဲ့ဗီဒီယိုတွေကိုဆက်ပြီးတော့တင်သွားမှာပါအဲ့ဒါကြောင့် like လုပ်ဖို့ရယ် subscribe လုပ်ဖို့ရယ်ဘေကခေါင်းလောင်းလေးကိုနှိပ်ဖို့ရယ်ဘော်ဒါရီအတွက် share ပေးဖို့မမေ့ပါနဲ့